50 entertainment channel ကိုစောင့်မျှော်အားပေးနာဆင်နေကြတဲ့ခြေရတဲ့ပရိသတ်များအားလုံးပဲမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေခင်ဗျာ။ပရိသတ်တွေအတွက်ဒီတစ်ခေါက်မှာတင်ဆက်ပေးဖို့ရွေးချယ်ထားတာကတော့ဆရာလျုံဟန်ရွှေသားထားတဲ့မိုးတညဆိုတဲ့စိတ်ဝင်စားပွဲခြေရမန်ဇာတ်လမ်းလေးဘက်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီဇာတ်လမ်းလေးကိုတော့ကျွန်တော်ကိုယ်စောင့်ကနေတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာ။ခံစားနာစဉ်အားပေးကြပါဦးနော်။အဘနေကောင်းလားဟောလွေဦးလာဟိမင်းရောက်နေတာကြားတယ်ငါချက်တော့ကပြန်လာနေတော့လာမတွေ့နိုင်ဘူးကွာအာရပါတယ်အဘရဲ့ကျွန်တော်လာတွေ့မှာပေါ့ဆရာတော်ကြီးကိုဖူးပြီးလားမဖူးရသေးဘူးဘအခုလာဖူးလားသွားဖူးလိုက်အောင်လွေဦးရေမင်းကအချိန်တိုင်းမေးနေတာအခုအလဲတက်တက်ပဲလားကွာအလဲတက်တက်တော့မဟုတ်ဘူးအဘရဲ့ဓာတ်ပုံလေးတွေရိုက်ရင်အဘအကြောင်းကိုလည်းမေးချင်လို့ပါလေစာရေးမလို့လားဟုတ်ကဲ့ပါစာရေးမယ်ဆိုရင်တော့အကောင်းဆုံးပဲပေါ့ကွာမင်းရေးတာကိုဖတ်မိတဲ့သူတိုင်းဆင်ခြင်လို့ရတာပေါ့ဟုတ်ပါတယ်ပါအဘကတော့တဘွားလုံးပေးဆက်ခဲ့ရပြီပါမယ်မကြေသေးပါဘူးကွာဘာဖြစ်လို့လဲပါအေးစစ်စစ်နောက်မှပြောကြတာပေါ့ဆရာတော်ကြီးကအရင်သွားဖူးလိုက်အောင်ဟုတ်ကဲ့ပါပါဒါနဲ့အကြီးလေးဆုံးတာကြားလိုက်တယ်ဟုတ်တယ်လွင်ဦးကြီးမနစ်ကဆုံးတာအဲ့ဒီအကြောင်းတွေလည်းပြောပြချင်တယ်ဆရာတော်ကြီးကိုဖူးပြီးရင်ငါစီလှဲဝင်လာခဲ့အောင်ဟုတ်ကဲ့ပါဗျစိတ်သာချလာကိုလာမှာကျွန်တော်နဲ့အဘဦးမောင်ငယ်တို့ရင်းနှီးခဲ့ကြသည်မှာနှစ်ပေါင်း20ကျော်ကြာမြင့်ခဲ့လိမ့်မည်အရက်ရှိရှိထောင်ထောင်မောင်းနဲ့အဘဦးမောင်ငယ်မှာတစ်ချိန်ကအလွန်တန်မာတဲ့သူတယောက်ဖြစ်ပြီးအရက်သေးစားကိုလည်းအလွန်နှစ်သက်မမောသူဖြစ်လေတယ်ဒေါသကြီးသလိုစကားပြောခတ်ထန်လုံးတာကြောင့်သူနဲ့ကင်းအောင်ကိုနေကြလေတာကြောင့်မိတ်ဆွေရှာပါလုံးမိတယ်အဘဦးမောင်ငယ်နဲ့ကျွန်တော်ရင်းနှီးခဲ့ဒီမှာအလွန်ရိုးရှင်းလာပါတယ်အဲ့ဒီဟာကျွန်တော်နဲ့ကျွန်တော်တငယ်ချင်းစိန်မြင့်တို့နှစ်ယောက်ရန်ကုန်ကိုမနဲ့စောစောဝင်ဖို့အတွက်တာစီကနေထွက်လာကလေးကဆက်ရှိန်မြင့်ပြီးတော့မောင်းလာခဲ့ကြပါလေပြောပွဲအကျော်လောက်မှာတော့အဝေးကဆယ်ဘင်းကားကြီးကိုကြိုမြင်တာနဲ့လမ်းလေကိုယူထားပြီးတော့ကြော်တက်ဖို့ပြင်လိုက်ပါတယ်မိတောက်ပြီးဟုံးကိုခက်ဆက်ဆက်တီးလိုက်တဲ့အချိန်မှာကားကြီးကကြော်တက်ဖို့အတွက်အချက်ပြမီးနဲ့အတိပေးလာပါတော့တယ်ဟာဟဲ့ကောင်တတိထားရုတ်တရက်ဆယ်ဘင်းကားခေါင်းဘောကကျလာတဲ့အထုပ်ကြီးတစ်ထုပ်ကမြေကြီးဘောကိုကျပြီးခုံထွက်သွားတာမြင်လိုက်တော့ကားကိုတစ်ဖက်လမ်းကျောပေါ်အမြန်ဆွဲတင်ပြီးတော့ရှောင်းလိုက်ရပါတယ်ဆက်ပြီးတော့ကြော်တက်ဖို့မဖြစ်တာနဲ့ခက်ခေါ်ခေါ်ကနေလိုက်တော့မှပဲအဖြစ်မှန်ကိုသိလိုက်ရပါတော့တယ်ဆယ်ဘင်းကားခေါင်းဘောကလူနှစ်ယောက်ကကားထဲကအထုပ်တွေကိုဆွဲထုတ်ပြီးလမ်းဘေးကိုပြစ်ချနေကြပါတယ်ကားအမိုးကိုခွဲပြီးကုံဖောက်ခိုးတဲ့တခိုးတွေမှန်သိလိုက်တာနဲ့ကားဟုံးကိုအဆက်မပြတ်တီးပြီးမီးကြီးနဲ့ချက်ပြလိုက်တဲ့အခါမှာတိတ်မကြခင်မှာပဲကုံကားကြီးကထိုးရလိုက်တာကြောင့်ကားကြီးနဲ့မလန့်မကန့်မှအသာရက်ပြီးအချင်းလေးကိုစောင့်ကြည့်နေလိုက်ပါတယ်ကားကြီးဘောကနေလူနှယောက်ဒုတ်တွေကင်ပြီးကျွန်တော်တို့ကားရှိရာလာနေတာကိုတွေ့လိုက်ရကလေးကစေတနာအမှားဖြစ်ပြီဆိုတာကိုသိလိုက်ရပါတယ်ဟေးကောင်ငါလမ်းပေးထားတာကြော်တက်ချင်လဲကြော်တက်ဘောကွာဘာလို့ဟုံးတိနေရလဲမိမိလေးထင်လို့လားကျွန်တော်မှမနေတာတော့ပဲကားတဲကနေထွက်ပြီးဖြည့်ရှင်းရပါတော့တယ်အဘဖားနေပြပါရဲ့ကားပေါ်ကနေတခိုးတွေအမိုးခွဲပြီးတော့အထုပ်ပြစ်ချလို့ကျွန်တော်တို့ကားမောက်တော့မလို့ဗျအဘကားပေါ်ကအထုပ်တွေလမ်းဘေးကိုပြစ်ချနေရသုံးလေးလောက်ရှိတယ်အဲ့ဒါကြောင့်ဟွန်တီးပြီးတော့ရက်ခတ်လိုက်တာဟေးဟဲ့ကောင်လိတ်ဘူးခွေးမာသားတွေကိုရှာစမ်းကွာကားရှိခေါင်းမိုးပေါ်ကနေဆင်းပြေးသွားတဲ့တခိုးတွေကလေခွင်းတွေကိုဖြတ်ပြီးအမောင်တို့လည်းပျောက်ကွယ်သွားကြပါလေကျေးဇူးတင်တယ်ကွာမင်းတို့လည်းကံကောင်းတာပေါ့ငါနာမည်မောင်ငယ်ကွာကုံကာမောင်းနေတာနှစ်ပေါင်း30ကျော်ပြီဒီနေရာမှာတခါမှဒီလိုမဖြစ်ဘူးဒီကောင်တွေနေရာပြောင်းပြီးတော့လှုပ်ရှားကြရမယ်တူတယ်ဟုတ်ကဲ့ပါပါဒါဆိုကျွန်တော်တို့ခွင့်ပြုပါအေးတတိထားပြီးတော့မောင်းသွားကြအောင်ပြင်မနာမှာအနာယူရင်စားတော့နေတော့မှာပဲကျွန်တော်တို့ကားနာကိုဆယ်ဘင်းကားကြီးရက်ပြီး
ကားပေါ်ကကျွန်တော်တို့ရဲ့မိတ်ဆွေကြီးဥမောင်ငယ်ဆင်းလာပါတယ်။ကောင်းလေးတွေကြိုက်ကြမှားစားကြဟိ။ရပါတယ်ဘာရဲ့ကျွန်တော်တို့စားတော့ပြီးကြပါပြီ။ဘယ်ဟုတ်မလဲကွာ။တစ်ခွက်လောက်တော့ချောင်းလေကွာ။ကျွန်တော်တို့ကားမောင်းရင်းနဲ့အရမ်းမတော့တတ်ပါဘူးခင်ဗျာ။ငါတော့မူလေမှန်လေပဲကွာ။မင်းတို့ကရန်ကုန်ကပဲလား။ဟုတ်ကဲ့ပါ။ငါညောင်လေးပင်နားကရွာမှာနေတာကွာ။မိုးတွင်းဆိုလမ်းမပေါက်ဘူး။လှေနဲ့သွားရတယ်။လာလေကြောင်းကွာရွာရောက်ရင်ဥပောင်ငယ်လို့သာမေးလိုက်ခလေးစားခွေးဆုံအကုန်သိတယ်ငါတပတ်မောင်သုံးရက်နားတယ်ကွာငါနားတဲ့ရက်ကိုရန်ကုန်ကမင်္ဂလာမောင်ပွဲရုံမှာမေးလိုက်ကွာဟုတ်ကဲ့ပါဗျလာလေပါမယ်အဲ့ဒီနောက်ပိုင်းမှာတော့အဘဥပောင်ငယ်နဲ့ကျွန်တော်ဟာဆွေမျိုးသားချင်းတွေလို့ခင်မင်ခဲ့ကြပါတယ်အဘဥပောင်ငယ်ရဲ့ရွာကိုရောက်ပါများလာတော့ရွာကဆရာတော်နဲ့မှရင်းနေပြီးတော့ဆရာရင်တကာရင်မှာဖြစ်လာရပါတော့လေအဘမနေ့စာစားပြီလားစားပြီးရောပေါ့ကွာတီလာယူထားတယ်လေဟုတ်ကဲ့ပါကောင်းပါတယ်ဘာယာဆရာတော်ကြီးနဲ့တွေ့ပြီလားတွေ့ပါပြီပါငါအကြောင်းဘာတွေပြောသေးလဲဘာမှတော့မပြောဖြစ်ပါဘူးအေးဒါဆိုငါအိမ်သွားကြမယ်လေကွာအိမ်ကြမှာအေးအေးဆေးစကားပြောကြတာပေါ့ဟုတ်ကောင်းပါလေပါလွတ်လွတ်လပ်လပ်ပြောလို့ရတာပေါ့ဗျာအဘဦးမောင်ငယ်ချပေးတဲ့ဘဲเจ้าဖုတ်ကိုမြည်ရင်ရင်တွေးချက်ကိုအရသာခံတောက်နေရကနေမဆုစာအုပ်ကိုအိတ်ထဲကနေဆွဲထုတ်လိုက်ပါတယ်အဘဘယ်တော့ကလွတ်လာလဲဘဲရငါ့ကိုဘယ်တော့ကလွတ်လာလာလဲသာမေးတတ်တယ်ထောင်ကြနေတော့ကလာတွေ့ပေါ်တော့မရတဲ့ကောင်အာအဘလေကျွန်တော်မြမပြီကိုပြန်လာလေတော့ရွာကိုတစ်ခေါက်ရောက်သေးတယ်အဘထောင်ကြနေရကိုဘယ်သူမှမပြောကြဘူးကောင်းရောဟာငါမိမမအေးတင်လို့ဟာလေဘယ်သူမှမသိစေနဲ့ဆိုရင်စိတ်ချရသလားမပြောနဲ့အမျိုးကိုတော့မပြောတဲ့အစားမျိုးနောက်နှလားကြာမှအဘထောင်ကြနေရကိုမပူစုပြောမှသိရတာဘယ်ထောင်မှရောက်နေမှန်းကိုမသိတာအင်းစိမ်မှလို့လို့ရဲဘက်ရောက်နေတယ်လို့နဲ့အကုန်လုံးကိုလိုက်မေးကြည့်တော့လေဘယ်သူမှတိတိကျကျတိတိကျကျမသိကြဘူးပါရဲ့ရှိစီတော့ကွာငါလွတ်တာနှစ်နှစ်ပြည့်တော်မယ်ကွာဘယ်နှစ်နှစ်ကြာသွားလဲခုနှစ်နှစ်လေကွာရှော်ရဲနဲ့ဆိုတော့ငါးနှစ်ကျော်နေလိုက်ရတာပေါ့ငါလည်းအထဲကိုရောက်မှတရားရသွားတာပေါ့ကွာအဘသက်တာမဟုတ်ဘူးဆိုငါမသက်ပဲနဲ့ထောင်းကြမလားကွာကဲဒါဆိုလေဖြစ်ပြပုံအဆဆုံးသာပြောပြပြီးတော့အဘရေအဘပြောသမျှကျွန်တော်လိုက်မှတ်ထားပါမယ်အေးငါကလည်းပြောချင်နေတာကွာနှုတ်မဆိုရင်ရင်ထဲမှာလေးနေတယ်ပို့သွားအောင်ရင်ဖွင့်ထုတ်လိုက်မှဖြစ်တော့မယ်ပြောတာပြောပါအဘနဲ့ကျွန်တော်နှစ်ယောက်တည်းရှိတာဘာမှချက်မထားနဲ့အေးပါကွာမင်းကဒီညရွာမှာအိတ်မလားမအိတ်ဘူးပါညနေဆောင်ပြန်ပါတာဝမှာကားရထားခဲ့တယ်အေးအေးအေးစေးပြောလို့ရအောင်ညာဤသွားပါလားကွာညနေစာကိုဖိုးလုံးတို့စီစဉ်ပေးမှာပေါ့မင်းကအဆောင်ရောက်ထားခဲ့လားထားခဲ့တယ်ဗျကျွန်တော်တို့စောင့်နေတယ်မင်းတူကိုဖုံးဆက်လိုက်ကားကိုဝင်လို့ရသလောက်ဝင်လာခဲ့လို့ညာဘက်မှာတဲတလုံးရှိလိမ့်မယ်အဲ့ဒါငါတူမရဲ့တဲပဲသူတို့စီမှာကားရထားလို့ရတယ်ကားထားခဲ့ပြီးငါအိမ်ကိုဆိုင်ကယ်နဲ့လိုက်ဖို့ခိုင်းလို့ပြောလိုက်ဖုန်းလုံးတော့အိမ်မှာစားပြီးအဲ့ဒီမှာညာအိတ်ကြကွာငါဥပုံနဲ့ဆိုတော့အဆင်မပြေဘူးဟုတ်ကဲ့ပါပါကျွန်တော်ပြောလိုက်ပါမယ်အဘပြောမယ်ဆိုတာလေးသာပြောပြပါလားအေးတည်တည်ချာချာနားထောင်ကွာယခုတခါနောင်ချိုမှာဂုံအပြစ်ချပေးရမှာဖြစ်တဲ့အတွက်ဆေဗင်ကားကြီးတစ်ခုလုံးဂုံများနဲ့ဖြစ်သိမ့်နေလေတယ်တင်လိုက်မင်းတလက်ငါတလက်မောင်းရမှာဆိုတော့မင်းအိတ်ထားနေကွာရမဲတဲ့အထီကိုငါမောင်းမယ်ရမဲတဲ့ကနေမန္တလေးအထီကိုမင်းမောင်းကွာဟိုဘက်အတက်နောင်ချိုအထီကိုတော့မန္တလေးကနေစပြီးငါပဲမောင်းတော့မယ်ဟုတ်ကဲ့ဆရာဒါဆိုကျွန်တော်သွားအိတ်နေမယ်ဟေးကောင်အိတ်ဆရာရှိရအိတ်နော်ဖဲသွားမရိုက်နဲ့ဟုတ်ကဲ့ဆရာစိတ်ချပါညနေ၄နာရီအရောက်ဒီကိုလာခဲ့ညမောင်းတာနဲ့စထွက်မယ်ဟုတ်ကဲ့ဆရာဟုတ်ကဲ့တပည့်ကျော်ကိုတင်လှကိုတည်တည်ချာချာမှာပြီးတာနဲ့ပွဲရုံရှေ့မှာရှိတယ်
ပလက်ကလထိုင်းပေါ်မှာမိကမျက်လုံးကိုမှေးရင်အနားယူလိုက်နေတယ်ပွဲရုံကထွက်လာပြီထောက်ချံကိုရောက်တဲ့အခါမှာခရီးဝေးမောင်းဖို့အတွက်ကိုတင်လာကစီရီလေးနဲ့အင်ဂျင်ဝိုင်းများစစ်ဆေးပြီးတော့ဥမောင်ငယ်ကအထောက်ထားစားရွက်စားတမ်းများကိုတည်တည်ကြကြစစ်ဆေးပြီးတော့လော်ရီထဲကိုစနေတကြထဲကထိုင်ကုန်မှာချိတ်ထားလိုက်တယ်။ကဲတင်လိုက်ဆယ်နိုင်ထိုးပြီထွက်ကြရအောင်။ဆရာတခွက်တော့ကန်လိုက်ပြီလား။ဟေးစိုးစောကတော့မပြောဘူး။ကားထွက်ခါနီးမှာပြောရတယ်လို့။ကားထွက်ခါနီးမှာဒေါ်တယုံမဆိုင်ကပြေးဝယ်ရလိ။ဘာအမြင့်ဝယ်လာလဲတင်လိုက်။အာလူကျော်ထုတ်ပေါ်ဆရာရဲ့။ကဲပေးကွာ။ရေတခွက်ပါအစင်းသိမ့်လို့။ဟိဟိဟုတ်ကဲ့ဟုတ်ကဲ့ကားကိုမမှန်မောင်းရင်းနဲ့ကက်ဆက်ကလပ်ကိုဖွင့်လိုက်လျက်ပဲဆိုင်းဒီဆိုင်တစ်ချင်းကကားကောင်းခန်းထဲမှာညင်ညင်ညောင်းနဲ့ပြန်လွင်လာလေတယ်။အားကောင်းလို့နဲ့ရှင်မီးကြီးကအမောင်တုကိုထိုးဖောက်ပြီးအဝေးစီကိုပင်အတိုင်းသားမြင်နေရလေတယ်။အားကွာမိုးကဖောက်လာပြန်ပြီ။မိုးစက်များကကားမှန်ရှိကိုတိုးဝေရင်ပတင်းပေါက်ကလေနူအေးများကကားကောင်းခန်းထဲကိုဝင်ရောက်လာကြလေပြီ။ဟုတ်တယ်ဆရာ။မိုးရွာရင်ကားမောင်းရတာစိတ်ပြတ်ဖို့ကောင်းတယ်အန်ဒီရဲ့ကြီးရယ်ကွာဘာကားကြော်တက်တက်လမ်းပြချမပေးတော့ဘူးကွာမိုးရွာနေတော့မြေသားတွေနေမိရင်စလစ်ဖြစ်တတ်တယ်ဟုတ်တယ်ဆရာဘေးချမပေးနဲ့ကြောကျင်တယ်လို့ကြောပါစီညောင်လေးမင်းမြို့ကိုစဝင်လိုက်တာနဲ့မိုးကပို့ပြီးတော့တဲလာလေတယ်မိုးသည်မိုးပေါက်များကအချိန်ပြင်းစွာနဲ့ကားရှစ်လေးကမှန်ကုန်ထိမှန်နေကြတယ်ခဲနဲ့ထုနေတလားတော့ထင်ရတယ်တင်လိုက်ဟုတ်ပါဆရာကြီးခေါင်းမိုးပေါ်ကြလာတဲ့မိုးပေါက်ကကိုသီးလုံးလုံးများရှိမလားကဲငါ့ကိုတစ်ခွက်တော့လုပ်ပါအောင်ဟာမိုးအေးနဲ့ဆိုတော့ဇင်လေးနဲ့တောက်လို့ရအောင်ဆရာကားခဏရက်လိုက်ပါလားအေးစီစီတောက်လို့ရတာပေါ့ဒါဆိုလဲမြို့ပြင်ထွက်မှရက်ပြီးတော့တောက်တော့မယ်ကွာကောင်းတယ်ဆရာမောင်းနေရင်တောက်တော့ဇင်မရှိဘူးညောင်လေးပင်မြို့ပြင်ကိုရောက်တဲ့အခါမှာလမ်းချဲလဲစားဖြစ်တဲ့ကြောက်ခင်းလမ်းပေါ်ကိုဘီတချက်တင်ကရက်လိုက်လေဆရာရှေ့ကအပင်အောက်ကိုကြည့်လိုက်အောင်ဘာလဲကွာချက်တကောင်မိုးမိနေတယ်ကိုတင်လာလက်ညှိုးထိုးပြနေတဲ့နေရာကိုဥမောင်ငယ်တိတိကျကျစိုက်ကြည့်လိုက်တဲ့အခါမှာမိမပြောတူးတစ်ပင်အောက်မှာမိုးခိုနေတာကိုလှမ်းမြင်လိုက်ရလေယခုလိုအချိန်ကျော်မှာအဝေးပြေးကားလမ်းမပေါ်မှာကားကြုံလိုက်ပြီးကိုနဲ့ရင်းကစီးပွားရှာနေကြတဲ့အမျိုးသမီးများရှိနေတဲ့တာကိုဥမောင်ငယ်တို့ကားသမားတိုင်းကောင်းကောင်းတီးပြီးသားပဲကားဟောင်းတန်ပေးလိုက်တာကြောင့်မိမပြိုကကားအနီးကိုမရေတရဲနဲ့ဖျက်လျှောက်လာလိမ့်တယ်ဆရာတို့ဘယ်သွားကြမလို့လဲတောင်သာဘက်ကိုရောက်မလားကားပေါ်တက်ပါအောင်ဟာနေ့တကောလုံးမိုးရီလေးရွှဲနေပြီဆရာလည်းရေချိုးစရာမလိုတော့ဘူးလေတက်သွားတာပေါ့ဟိတဲလာခလေးမောင်ကားပေါ်ဆွဲတင်ပေးလိုက်ဟိဟုတ်ကဲ့ဆရာကားပေါ်ကိုရောက်လာတဲ့အမျိုးသမီးကိုဥမောင်ငယ်မတိမတာအကဲခက်ကြည့်လိုက်မိတယ်အသက်20ကျော်ခန့်အရွယ်ရှိပြီအသားညိုညိုဖြစ်ဟန်တူနေတယ်ကြောလက်ခန့်ရှိမဲစပင်ကိုအနောက်မှစူးစီးထားပြီးတီရှပ်အညိုရောင်နဲ့သမီးအနီရောင်ကိုဝတ်ဆင်ထားလိုက်တယ်ကိုခန္ဓာကပြပြတင်းတင်းနဲ့အကွေးဝိုက်အမိုးမောင်တို့ကသူ့နေရာနဲ့သူကြည်ကောင်းပေတယ်မျက်လုံးမျက်ဖန်ကလှုပ်တက်ရနေတဲ့ဟန်ကိုမပေါ်သေးမှန်းဥမောင်ငယ်အကဲခတ်မိလေတယ်နေရဘယ်ရောမှနေရလဲတိတော့ရောဘာလို့မလို့လဲအမေအလာကြီးပါလားငါအကောင်းမေးနေရမိုးရွာနေရကိုတစ်ပင်အောက်မှာရက်နေတဲ့ဆိုကလေးကဒီနာကတော့မဟုတ်လောက်ဘူးဟုတ်တယ်မလားဟုတ်တယ်ကျမလက်ပံလာဘက်ကစင်ကူကနေရန်ကုန်ဆင်းလာတဲ့ကုန်ကားနဲ့လိုက်လာတာထင်သားပဲဆက်ပြောပါအောင်တင်လာငါ့ကိုတစ်ခွက်ထပ်ပေးအောင်ဟုတ်ရမယ်ဆရာရမယ်နေရောတောက်အောင်မလားချမ်းနေတစ်ခွက်တော့တောက်လိုက်လေကျမရမတောက်တတ်ဘူးဒါဆိုနေ့ကိုဘာလို့ဒီမှာချသွားတာလဲဆိုတာပြောပြအောင်ကျမဒီလုပ်ကိုလှူစားဖို့တဲ့သူမဟုတ်ဘူးကျမမှာတားလေးတယောက်ရှိတယ်ဟုတ်လားဘယ်ကျွဲလဲတနည်းပဲရှိသေးတယ်နေလင်ကရောကျမယောက်ျားကလေး6လသားလုံးမှာ
ပုတ်ထိပ်ပြီးဆုံးသွားပြီ။နင်ကလုံမစားဘူးလဲဆိုသည်။ကားပေါ်တော့ပါလာတယ်ပေါ့။ကျမလိုက်ချင်လို့လိုက်လာတာမဟုတ်ဘူး။ကားဆရာနဲ့သူတပည့်ကဈေးကောင်းပြီးတော့လိုက်လာတာ။ရန်ကုန်ရောက်ရင်နှစ်ရက်ပဲနေပြီးတော့စင်ကူပြန်လာမယ်ပြောလို့လိုက်လာတာ။ကားပေါ်မှာ၄ယောက်ပါတယ်။ပြောတော့က၂ယောက်တည်း။အဲ့ဒီ၄ယောက်စလုံးအလှဲကျတဲ့ကျမကိုအလွတ်လွတ်တယ်။ကျမပို့ပေးဖို့ပြောတာကိုသူတို့ကပို့မပေးဘူးပြောပြီးတော့ပတ်စံတပြားမှမပေးပဲဒီနားမှာအတင်းဆွဲချခဲ့တာအခုဘယ်ရောက်နေမှလဲကျမမသိဘူးကားတွေထွက်တာတော့ရမပေးကြအောင်ကုန်ကားတွေလည်းတက်မစီးရတော့ဘူးမိုးတွေရွာနေရတဲ့အပင်အောက်မှာနေတားကိုတတိယလိုထိုင်ကုန်နေတော့ဦးတို့ကဟွန်တီလိုအကူညီလာတောင်းတာပါအဲ့လိုလိုက်လာခဲ့တာနေအမားပေါ့လမ်းလည်းမကျွမ်းတန်လည်းမပြန်တတ်ပေးနဲ့ဘာလို့လိုက်တာတာလျာနေမကောင်းဘူးဦးကြီးအတဝါယောဂါလို့ပြောတာပဲစီကူကိုပတ်စံလို့နေရာနဲ့ကျမတိထမင်းဆိုင်ကအလုလုမလားဆိုပြီးခေါ်ပေးလို့လိုက်လာတာဒီနေရာကိုဘယ်ချိန်လဲရောက်နေရလဲညနေဆောင်ကလေးရပါဦးကြီးကဲတဲလားငါအင်ဂျင်နီယာပစိုးနောက်ခန်းအိတ်စင်ပေါ်မှာရှိတယ်ထုတ်ပေးလိုက်ကွာအနောက်ကိုဝင်ပြီးတော့အိုးစားလဲလံအောင်ဖြာပြီးတည်သွားလိမ့်မယ်ဟုတ်ကဲ့ဦးကြီးတင်လာတစ်ခွက်လောက်ကွာမင်းဆက်မတော့နဲ့တော့ရမဲတင်ရောက်ရင်ငါအိပ်မယ်ဟုတ်ကဲ့ဆရာထပ်မတော့ပါဘူးအရက်ခွက်ကိုနှကမ်းမှာတည်ပြီးဖြည်းဖြည်းချင်းတောက်နေရကနေကာနောက်ကြည့်မှန်ကနေတဆင့်နောက်ဖက်အိတ်စင်ကိုကြီးလိုက်မိတယ်အပေါ်ပိုင်းဗလာကျင်းနေတဲ့အမျိုးသမီးရဲ့အလှကိုမြင်လိုက်ရတာကြောင့်ဥမောင်ငယ်ရဲ့ငယ်မူငယ်သွေးများကထကြွနေတော့တယ်အရဲကြောင့်ထလာတဲ့တဏအခိုးများကသွေးခုန်တုံးကိုမြင်လာစီပြီးတော့တထင်တရင်တွေပူနေလေပြီနေမှာပတ်စံရောပါရလားဘယ်လိုလုပ်ပြီးပါမှာလဲဦးကြီးရဲ့ဒါဆိုငါတခုပြောမယ်ငါတို့နဲ့နေအလုပ်လုပ်မှလားနေကိုမလင်ဘူးဒါစီရောက်ရင်တောင်သာသွားတဲ့ကားပေါ်ကိုကားကိုယ်နဲ့တင်ပေးလိုက်မယ်ကားကားပါရှင်းပေးလိုက်မယ်ဟာဟုတ်ကဲ့ဦးကြီးအလုပ်လုပ်ရင်ဘယ်လောက်ပေးမှလဲဦးကြီး။နေကျင်တဲ့စီရမယ်ဟာ။လမ်းကြောင်းမှာလှုပ်ရှားနေတဲ့ဟာတွေထက်ပူရစီရမယ်။နေရတန့်လို့ပေးတာနော်။တရားရင်ပူပေးမယ်။အပြုစုကောင်းရင်ပူပေးမယ်။ဟုတ်ပြီလား။ဦးကြီးတို့ကိုဘယ်လိုယုံရမှာလဲ။ကျမခံလာခဲ့ရပြီ။ယော့ဒီမှာလွယ်အိပ်ယူထား။အဲ့ဒီလွယ်အိပ်ထဲမှာဒီကားပေါ်မှာတင်လာတဲ့ကုန်ပစ္စည်းတွေအတွက်အရေးကြီးတဲ့စာရွက်စာတမ်းတွေပါတယ်။ဦးကြီးတို့ကနှစ်ယောက်တည်းလား။နေဦး။ငါပေးကြည့်အောင်ပဲ။တင်လာ။မင်းရောလှူရှားပါလား။လှူရှားကြတာပေါ့ဆရာရဲ့။တထွေးတွေကိုမျိုးချနေရတာ။လဲပင်းတော့ကွဲတော့မယ်။အပေါ်တွေမပြောနဲ့တင်လာ။လှူရှားမယ်ဆိုရင်ငါပြီးမှပဲလှူရှား။တယောက်တည်းတော့မရအောင်။ရတယ်ဆရာ။တင်လာတို့ကအပုပ်ဆက်အားကြီးကြိုက်တာ။အမိကျန်လဲစားတယ်။အယိုးကြံလဲဝါတယ်ကဲဒါဆိုရင်အစီအစဉ်ပြောင်းကြမယ်ကွာဒီကနေပျော်ပွဲထီကိုမင်းပဲမောင်းပျော်ပွဲရနေမန္တလေးထီကိုငါမောင်းမယ်အဲ့ဒီလမ်းကျော်ကြမှာမင်းလှူရှာမန္တလေးရောက်ရင်သူ့ကိုစင်ကူးသွားမဲ့ကားပေါ်တင်ပေးပြီးတော့နောင်ချိုထီကိုငါပဲဆက်မောင်းမယ်ဖြစ်တယ်ဆရာဖြစ်တယ်ဒါဆိုငါ့ကိုတစ်ခွက်ပေးရမယ်ဆရာမိုးအရန်ရွာရင်အချိန်ရှော့မောင်းတော့ဟဲ့ကောစိတ်ချပါဆရာရဲ့လှုပ်ဆရာရှိရတာဆက်လုပ်ပါဥမောင်ငယ်ကကိုတင်လာပေးလိုက်တဲ့ရက်ခွက်ကိုယူကနောက်ခန်းထဲကိုဝင်ပြီးတော့လိုက်ကဆွဲလိုက်လေတော့တယ်ကျင်မနာမြို့ကိုဝင်လာသည့်တိုင်မိုးကစဲသည်မရှိပဲစက်တိုက်ရွာနေလေတယ်တင်လာဘယ်ရောက်နေပြီလဲကျင်မနာရောက်ပြီဆရာစားတော့ဆိုင်ရှိကိုရလိုက်တော့ကွာတခုခုစားပြီးခဏနားကြမယ်ညနေမှဆက်ထွက်ကြတာပေါ့ဟုတ်ကဲ့ဆရာဆရာအချင်းနေဘလို့လဲငါဆက်မောင်းမယ်မင်းဟာမင်းလှုပ်ရှားပြီးမှဆုံးဖြတ်ပေါ့ကွာငါအတွက်တော့ပြောစရာမရှိပါဘူးဟိဟိစားတော့ဆိုင်ရောက်မှရချိုးခတ်လိုက်လေပြင်မနာကနေထွက်လာတဲ့အခါမှာမိုးနဲ့ဆဲသွားလိမ့်မယ်ရေဒီယိုဖွင့်ပြီးညာရှင်းနိုင်တဲ့နားထောင်ရင်ကားကိုပုံမှန်အတိုင်းမောင်းလာခဲ့လေတယ်ပျော်ဝယ်ကိုရောက်ချိန်မှာတော့မိုးကတဲကြီးမဲကြီးရွာချလိုက်တာကြောင့်အရှိကိုတဲတဲကိုကွယ်မမြင်ရတော့တာကြောင့်ဂီယူဆိုင်ကမောင်းလာစဉ်
นักข่าวงานในสูญญาเนี่ยสกาบอกได้กูอุ้มเอาเงี้ยจ้าเลยยาราจังอายุสักกาน่าท้องไรมีเลยเฮ้ยมาเล่าเนี่ยมาใจบุมาใจบุมาเล่าบ้านในสวนพี่เล่ามาเช่าอุล่ะตัวเราตัวเราลบย้อนเนี่ยเลยอ่ะเตะอะไรกว่าบ้าพี่เนี่ยเลยลูเราไม่เล่าไปคุยเจ้าคุยเจ้าเจ้าเนี่ยล่ะเนี่ยว่าเราก็เล่าเนี่ยพ่อบุภาษาปีทาร์กว่าน่าคุยหน้ามันไหนเนี่ยจะมาพามาหัวบุ มาชิลล์ลูกสาวเนี่ยกล่าวมาพ่อพาไปภาษาอยู่บีโร่ดีลูกสาวพาไปกว่าน่าเลยล่ะพ่อแต่เรื่องเสียเปล่ามาเล่าเนี่ยเจ๊ล่ะพี่อาเซียไม่อะไรตัวมันใจจะมาเล่าเนี่ยบอกว่าอาเซียอะไรแต่เอาเราเล่ามาบอกป้าแต่เอาเล่ามาเลยตัวพี่จะมาเล่าตัวมาเล่าลูกยามาล่ะลาเก้เนี่ยเรื่องมันทำเล่าบุญล่ะลาบากว่ามาเล่าน้าภาษาพี่ เนี่ยวันนี้มาไล่เจ้าเอามาลูบ้าวาลูเนี่ยอุลเลี้ยงเจ้ากูมีอ่ะเนี่ยเนี่ยงานเนี่ยเจ้าอย่าละเนี่ยหาเนี่ยอุลเลี้ยงเจ้ามาเก้าลูอ่ะพูดอย่าไปพิพิแก่หาเฮ้เนี่ยงานเอาไปยังไงเฮ้ล่ะแก่หาอ่ะกล่าวมาเอาไก่เดี๋ยวบอกเลยแก่กว่าแล้วแค่อันนี้ยูยี่สังเกตแต่ไม่จังอุ้มเอาไงกางกูแล้วไปกูทุยอะไรเลยเจ้าละ ลำมั่งซะกล่าวมาแก่กว่าคุยแต่ลำซะให้อาตจีบีเฉยมาสิเดียฮะแก่ฮะอาตีน้ำมาให้กูเตือนละพี่อาเสียอาบอกนี่เลยชีวิตเราไปกล้าละมั้งอาเชื่อไม่ไหมเอาไงเสียกูเตือนละก็แล้วแข่งกันนี่เสียกันมาสิเดียคงจะกูทุ่มทุนละสิแล้วก็มีตัวมีก็กูเตือนละยังเต็มบ้างกูสั่งกันเลยได้จ้ะมาคงเลยก็ กี่อาเดือนเนี่ยเจ้าว่ากูสามมิลลิลเลยเฮ้ไปรูปพี่เนี่ยเลยอาเชื่อไม่ไปรูปพี่เนี่ยไม่ใช่เอาละเนี่ยมาทัวร์ละกันแล้วแค่เนี่ยเนี่ยทัวร์ละเลยมีตัวมีวัวทาร์เลยอุ้มเอาเงี้ยเช่นยี่จีมาเจดีมีอาเจ้าก็สุขใจในเรื่องนี้เจ้าละไม่ดูรอสูเรกังไหมแกมองหน้ากูเนี่ยวัวสาวรูปพี่เล่นแล้วกูเจ้าละก็บ้ามาพี่มาพี่เอาไปเนี่ยนางก็ตัวมีนางก็ตัวก็กี่อาทัวร์ไปรอลีบ้าวเนี่ยละนี่ละเลย เมื่อตมีก้าอุ้มเอาเงี้ยอุ้มสามย่างกูชกกันตัวอุ้มสามย่างกูเจ้าเล่ห์วุ้นอะไรเดี๋ยวเจ้าละไม่เป็นอะไรบาปเจ้าเลยหัวกำมังกูชาเลยเล็ดด้วยเล่ใกล้สวยชาละดีมาจีบละเนี่ยดีมาทายเมื่อตมีกูจะกำมังแก่เลยมาทายใครไม่รู้อุ้มเอาเงี้ยกูเจ้าละเนี่ยเมื่อตมีจ้ามาทายเลยเลยจะมาอุปสรรคไปหรอในบ้านหัวปีมาบ่บาปเจ้าเนี่ยเลยเช่นน้ำอยู่ยาวจะมาเสียหรอไหม อ่ะคุยยาวไม่มีว่ะบ้ามีเลยเนี่ยตีรู้ละตีดีไม่ดีเสียมาไหมภาษาไม่รู้เสียด้วยล่ะพ่อภาษาอาเป็นเจ้าหน้าไหมตีจริงสิงาพ่อมาหกบุรุษเป็นข้าพเจ้ามาเลยพ่อมาหลุดภาษาเจ้าหน้าบอกกลางไม่คุยจะกำมือเจ้าเนี่ยเนี่ยนี่มาเอาเลิกกันใครป้าพ่อเดี๋ยวมาแก่หาตีจริงสิงเดี๋ยวนี้ก็จุ่มไหมเฮ้ยนี่จังเจ้าละไม่อยากเล่นตัว อาบโจเนี่ยไม่เอาละแก่ฮะเนี่ยงาบอลไปยังอย่างเลยโจเราไม่อยากเลยใช่ด่าฮะนี่แหละจุดรู้ไหมอ่ะเดี๋ยวกูก็อย่าล็อกคุยมาอันนี้ตัวมีก้าอุ้มเอาเงี้ยนี่ยังกูอันนี้ก็เลยด่าจังอุ้มเอาเงี้ยเดียวโดนด่ารู้ก้าเกเรกูจะสั่งเลยไหมเอามาเลยไหมเตะเจ้าเลยเดี๋ยวเราเสียใจไหม ตายซะฮะตีน้ำมาเจ้าก้าวคิวใส่มาเจ้าด้วยเช่นนี้พี่เอรีพาเดมาอูเจ้าที่ทำไปเสียเตะเจ้าสิเนี่ยนี่มาพาเดมาลูกตัวเขาบ้าละเอาพาเดมาลูกเขาแก่ฮะเอาเสียเลิกบ้างอากว่าอุ้มเอาไงเสียมาเช่นไหนด้วยไหมอุ้มเอาไงวัวเจ้าก้าสตรีอายุใกล้ท่าเร่กูเดินหายเล็กกูกงการเลยด่าจัง อาเต้นสวยบีโร่ป้ากูอากงช่วยยัยชาเลยเลยมาตามมาเย่ก้ามเอาเย่อารมณ์มาตาบอดามะป้ามันเลยมาบิดเลยเอี้ยเตจิ้นโซรีก้ามเอาเต็มมาตาเลยเอาคุปสันบีลูโลมาเลือดคุยจีเลยเอาเลือดตัวอันเลือดบีปัสสาวะเบี้ยวไหวยัยเดนี่อุปเป้มาเลือดพี่เนี่ยมาละแต่จีจีมาเลือดเนี่ยแกช้าเลยลูกมาตาบอดามะมาเป้ยด้วยไหมอ๋อเฮ้ยมาเลือดเนี่ยอารมณ์ยิ่งพี่เซน
အရေးကြီးတဲ့စာရွက်စာတမ်းတွေရှိတယ်။ဥမောင်ငယ်မှာလွဲကိုပတင်းပေါက်ပြင်ကိုထုတ်ကလွှင့်ပြဖို့ဟန်ပြင်နေတဲ့အမျိုးသမီးရဲ့လက်ကိုဆွဲကလွဲကိုအတင်းပြန်လှုပ်နေရပြီ။ငါလွှင့်ပြန်ပေးစမ်းမပေးဘူးတင်တာကြီးတွေဒီတို့ကားသမားတွေအားလုံးလူရောက်ပါတွေကားသမားတွေလို့ထဲ့မပြောနဲ့နေပေးမလားမပေးဘူးလားမပေးဘူးငါမျက်လာကိုလက်သေးနဲ့ထိုးထားတာကိုဒီတို့ပြန်ကြည့်ဒီတို့လက်လာမယ်ကဲမပေးရင်ပေးအောင်လုပ်ရမှာပေါ့ကွာအာတေးပါပြီအမေကဲကြပါဦးအမျိုးသမီးကအတကုံအော်ဟစ်ရင်ကနေဥမောင်ငယ်ရဲ့လက်ကိုအမေရကိုက်လိုက်တယ်ဟောခွေးမငါ့ကိုကိုက်တယ်တေးပြီတော့ကွာဥမောင်ငယ်ကလွဲကိုအမေရဆွဲယူလိုက်ပြီးကားတကားကိုဖွင့်ကအမျိုးသမီးကိုတွန်းထုတ်လိုက်လေတယ်အချိန်နဲ့ကားပြင်ကိုရောက်သွားတဲ့အမျိုးသမီးပါကားတကားပေါင်းကိုတွဲခိုထားရင်းကနေငိုယိုပြီးတော့အော်ဟစ်နေလေတယ်နေတော့တတ်လုံးမချေဘူးနေတော့ငါတတ်ပဲနေတော့မိသားစုတွေကမှငါတတ်ပဲနေတော့လွတ်အောင်တေးချပါတယ်မစောက်စကားရှိတယ်ကွာကဲကွာဥမောင်ငယ်ကကားတကားပေါင်းဘောကိုကုတ်တွယ်ထားတဲ့အမျိုးသမီးရဲ့လက်ချောင်းများကိုကားဒက်ရှ်ဘုတ်ထဲမှာထည့်ထားတဲ့ဓားပြောင်းကိုထုတ်ကာခုတ်ချလိုက်လေတော့တယ်ပြုတ်ကျသွားတယ်အမျိုးသမီးကိုတက်ချိတ်မိတာကြောင့်ကုံကားကြီးတစ်စီးလုံးတုန်ခါပြီးတော့ပျောက်တက်သွားလေတယ်ဟာဆရာဟိုကောင်မကိုတက်ချိတ်သွားပြီခေါင်းကိုနှိမ့်မိနေနဲ့တူတယ်နံမပြောင်းမီးကိုပိတ်ပြီးမြေမြောင်းတော့တင်လာနောက်ကားတွေပါသေးလားကားစီးမှာမတွေ့ဘူးဆရာကောင်းတယ်ခွေးမတေးတော်နေသည်အခုလောက်ဆိုပြားချက်သွားလာပြီဆရာဘယ်လိုလုပ်ကြမလဲဘသူမှမမြင်တာကွာထားလိုက်ပေါ့မင်းတက်ကတယောက်ပဲတည်တာအေးဒီကြောင်ပေါ်လို့ကတော့မင်းကတတ်ပြစ်မယ်အာဆရာလေပြောလို့ဖြစ်မလားဗျကျွန်တော်လည်းပါနေရအောင်တဲချင်းပဲကြီးယူဝနေတဲ့မိုးစံများကကားရှစ်လေးကားပန်းကိုအချိန်နဲ့ပြင်းစွာထိမှန်နေတယ်လို့ဥမောင်ငယ်နဲ့ကိုတင်လာတော့နှစ်ယောက်ပါလေဇောချွေးများပြန်ကခြေတုံလက်တုံဖြစ်နေကြလေအဘဥမောင်ငယ်ကမောသွားတာကြောင့်ရင်းတွေးချက်တစ်ခွက်ကိုတောက်ချလိုက်ပြီးအမောဖြစ်နေလေတယ်ဟာအဘရဲ့အဲ့ဒီအမျိုးသမီးလေးတနာပါတယ်ဗျာအဘတော့ရက်ဆက်တာပဲအဲ့ဒီတုန်းကငါစိတ်ထဲမှာဘာမှမစဉ်းစားမိဘူးလေငါတွင်းမိတာသူသာရဲတိုင်ပြဿနာတက်မယ်ကားကိုဖမ်းလို့ကုန်တွေမရောက်ရင်လုံးပြုတ်မယ်လွေထဲကစာရွက်စာတမ်းတွေပျောက်သွားရင်ငါတို့အကြီးကျယ်ရှင်းရတော့မယ်ဆိုတာကလွဲပြီဘာမှမစဉ်းစားမိတော့ဘူးကွာမင်းပြောသလိုပဲငါဟာအတော်ရက်စက်ခဲ့တယ်အဲ့ဒီချိန်ကငါစိတ်ထဲမှာဘာမှမရှိခဲ့ပေမဲ့ကားပေါ်မှာကြံခဲ့တဲ့သူ့ပတ်ဆိုင်ကလေးကိုဖွင့်ကြည့်လိုက်မှငါအတော်ကိုလူစိတ်မရှိမှတိခဲ့ရတယ်ကွာငါကောငါလဲခွင့်မလွတ်နိုင်အောင်ဒေါန္ဒအကြီးကျယ်ရခဲ့တယ်ဘာတွေ့လို့လဲပါဟင်သူတို့မိသားစုရိုက်ထားတဲ့ဓာတ်ပုံလေးရသူ့သားလေးနဲ့သူနဲ့ရိုက်ထားတဲ့ပုံရသူ့သားလေးဝန်လျာမောက်နေတဲ့ပုံရပေါ့ကွာပတ်စံကလဲ200တောင်မပြည့်ချင်ဘူးဟာဗျာအဘဦးမောင်ငယ်ရဲ့စကားကိုကြားတော့ကျွန်တော်စိတ်ထဲမှာဝမ်းနဲ့တလို့ဖြစ်ပြီးရဲ့ရေဆိုးလာတဲ့အထီးကိုဖြစ်ခဲ့ရတယ်။နောက်တော့ဘာတွေဆက်ဖြစ်သေးလဲပါ။သူ့အလောင်းကိုတွေ့သွားလို့အဘထောင်ကျသွားတာလား။ကိုတင်လာကရောထောင်မကျဘူးလား။ပြောပြပါမယ်ကွာ။ရမဲသေးမှာကိုတင်လာတဲ့လူချင်းလဲကတောက်လျှောက်မောင်းလာခဲ့ပြီးကြောက်စင်မြုပ်အဝင်မှာခဏရန်နာလိုက်တယ်။ကားရန်နာပြီမဲ့လဲကားပေါ်ကမစင်ပဲဒဏ်ရာများကိုဆေးကြောတုတ်တင်ကကားပေါ်မှာပေးချန်နေတဲ့အမျိုးသမီးရဲ့လက်ကကြံခဲ့တဲ့သွေးများကိုရှင်းလင်းလိုက်လေတယ်။ဟာတေးလာဒီမှာကြည်စမ်းဟေးလက်ညှိုးတဲ့လက်ကလေးပြတ်သွားတာပဲ။ကားကြံခဲ့မှာပြတ်ကျကြံရိတ်ခဲ့တဲ့လက်ချောင်းလေးများကိုကောက်ပြီးဥမောင်ငယ်ကကိုတင်လာကိုပြတ်လိုက်တယ်။ဟုတ်တယ်ကွာ။ငါပြောမယ်။အဲ့လက်ချောင်းတွေကိုအဝတ်ဆုံးနဲ့ထုတ်ပြီးဟိုကမြောင်းတဲ့ကိုလွှင့်ပြလိုက်ကွာ။မင်းရောငါရောအဲ့ဒီလက်ရှိလဲလိုက်တော့လက်ပေါ်ကဒဏ်ရာတွေကလူမျိုးတော့မကောင်းဆရာနှွေရက်ကလည်းသေးတွေစီးကြနေတယ်ဟုတ်လားမတာမပြတ်သွားလားကြည်စမ်းမအောင်ကွာဟာပြတ်သွားတယ်ဆရာအစီတွေအောင်ထွက်နေတယ်ဆေးကပြရင်ကောင်းမှနဲ့တူတယ်
Hei kau, apa cerita nama pion ni? Kalau nampu di mau jamai, lama lama banyak tu. Hoya ma, sari tahu dia kisah selama. Okey siapa? Abah, air ini amio demi lama yo. Kali air aku nama leh aku. Kau tahu macam jaga ni, bahaya macam jaya. Hobi ya, belum sih kau nak lembut. Kau ceno, kau kau ni terceh leh dah. Piaca tua mamu. Nau kau ni ale, muda ni lo, mami be terceh leh ni. Air lo, mami le, betul mata tempe ye, piye caca mamu hubu gua. Tilo tempe ye le, aceh kau lupan biro. Yes kau ni terjaya ni, tilo ni amasu lo, betul kau piye mana gua. ตนาวาเลยไปยาอีบอกว่าที่กิจการโปรดเดียมาหูมันกาเลน้ำมาตีลาละกว่าหูลาบะปลุกเชื่อเลยปลุกเชื่อมาเลยกว่าไอ้นางาเชื่อตัวเลยกงการมันเดียวอันนั้นเสียจะเอเยมิงเลียดยาเลต้าเรนเชื่อพี่เดเดจะจ้าจีลาอีปัตุมาไม่ชิวแต่ขาดเลยแล้วบอกว่าเชื่อเจ้าลูกเว้นใจมีเลยค่ะเส้นจีบยังเลย บ้ามาไม่ชิบูเลยโซโซอารอกงการุยสตรีอาเองกูเสวยเสวยเลยรับไหมฮะแต่ช้าการุยกูโยแต่ช้าการุยกูโรมันเลือบุเนตูเลยกว่าบาดเอ็มมาไม่จ้ามิวดีเทลสู้เราพี่ยายการุกาไอ้หน้ากูพิชิตใจลูเตกังปงเนี่ยใช่เลยก้าสตรีอาเองกูเลยเสวยเลยแต่ขาดเลยก้าเชี่ยมาไปยันนี่เลยงานเนี่ยเจน่าอารอเชี่ยมาไปอยู่เว้นใจพี่ได้ไหม ไอ้ลูกตาไหนดอบาดเอ็มมาไม่จ่ายเอาละบาดเอ็มมาเราไม่จ่ายเอาทำไมมันเนี่ยเรื่องจีมีกาบเรียบมาหรอตุ๊บเจ้าจ่าเราอ่ะสวยโคตรทารเลยเลยอยากรู้เทนี่เลยกว่าพี่ตุ๊บใส่เทมาอ่ะเจ้าก็เข้มจีบพี่ตัวเราเนี่ยมาบอกว่าห้องมาบอกไปไปยี่เลี้ยวอะไรจะไปอ่ะไม่อยากมวยไปบุลาบีไปยี่เจ้าโย่เต็งเว็บบุรีโย่ กามาชิทาราออกมาไม่ชอบเอากว่าแต่ข้าก้ากางแค่มาอันนี้ต้องมีเดียวทันนี่ละกูป่วยอย่างกันลุ่มยี่เนี่ยกว่าตัวพี่ลุ่มตัวจริงกางแค่เนี่ยมาไม่ดูมาไม่ชิวไอ้ลุ่มยี่เนี่ยละก้าองนาตีตัวลุ่มไปยี่ลุ่มพี่บีลุ่มไปยี่จูรีกามาชิเล่ไม่ชอบเอากว่าเสบ้าเอาไปเอาเสียมาเลยไอ้ลุ่มยี่ต้องมีเตวีน้าไป บาร์ริปเชดเลยสุระเอ๊ะเชิดามาพี่อมรินเนอร์ดึงหุ่ยงานเนี่ยเจ๋งละเลยมาแค่ไหนดอเรสส์เยสแค่ตัวบีโร่วงแคมลูรามาเส้นทางจัดดีแค่จ้ากันหลังเล็บยาแต่เดี๋ยวสานาเลยมาปอโร่งานรู้เลยบาลูรูรู้ยังไม่มาติวเนี่ยอาทิตย์จ้ากูเลยมันมีดอกแค่ตาละเพื่อเคราะห์กันเลยแต่เนี่ยจอนี่วิสุโร่ เบื้องซ้ายชามยาเบ้ช่วยเทมาเชิงกงเนี่ยมาสู้ดีได้ไหมนี่เนี่ยยาลาบอกว่าเอ้ยลูกเต็มบุปเชตเนี่ยยังก้าเจสแค่มาโร่เต็มบุตรเขียนโร่เพื่อทำมาเบ้ปะเอ้ยเราอะไรมาพิจารณาบ่าวอ่ะบ้าเอ้ยจังรุ่ยเตียยงมาเพื่อมาพิจารณาเลยบุล่ะเพื่อพิจารณ์ดีเทปบุปเชตเนี่ยโตกงมาบอกว่าอ่ะบ้าย่ะ บาลูเคเรพี่มูเบียอาสานามาไม่ชิโรลาเบกว่าเทน่าเลตีบิลีเก๋อ่ะบ้าอันนี้ต้องมีตีบินาวไปกูจบจ้าเบียจบจ้าเบกว่าอุโมงค์เงี้ยเนี่ยโคเทน่ารู้พี่จะแค่ไหนมีอาเกย์สาวกูมีเบียพี่จ้าเนี่ยแก่ดีมั้ยชาวลาบีจามีเกลีบีเอริเกย์สาวเนี่ยเบ็ดเบี กาดมาตั้งไว้ดามก้าไอ้เนี่ยตั้งไว้มาชีเลยลูซงเนี่ยซาดาวไซมยากาเบลีบาดเดี๋ยวซาดามาทับบอมลาราจังเสียเลยไอ้เนี่ยแล้วกูเซลูนี่ไล่จ่ายทงจานได้ชาวเลนี่เบเบเล่จ้าลาราเนี่ยมียาชูลาจ่ายจังชาวเลนเซฮุยซูเซมยาเบไม่ใช่จ่ารอเบตัวเมเล่ตั้งเนี่ยมารู้แต่ไปเจ้ามาเราส่งกงชายาเบเข้ามาแต่กงเนี่ย จะไม่ได้จ้างอะไรมากี่ยามโมยโนราจังแล้วไม่กูแกบีจะเลี้ยงอะไรเต็มละก็เลยมีช่วงตอนเราไม่ติดกว่ากี่ยามโมยโนกว่าไม่รู้จะทำอะไรเสียมันได้โมเลมาติดติดจะจ้าซื้อจีจ้าบอกว่า
อะคือว่ามาวันเลี้ยงฟางนี่เอ็นจิ้นอะไรปูนี่ดีรอบามาลุลุยามาบ่ฮู้ปูถ้าสูเล่เชียงกงโอ้พงเสียรอมาบ่เสียเอ๋ยบอกว่าเป็นเจ้านายบ้ามาเลยมันได้เลี้ยงอะไรก้าจงไล่ตัวบีเช่นไม่ได้งานนี่พงเสียเปล่าไล่จ้ามาบอกว่าล้อเสียรอเปลี่ยนทางบีมันได้เลี้ยงเอาดอกสร้างเอามาบอกถ้าสูเล่ลุยได้ดอกเสียเอ๋ยคนเนี่ยมีเพียงเบ้ไหม เจ้าเลยก้าวงูสวยทองทาร์เลยกว่าเอ็นจิ้มมันไม่อีหรอกก้าวมาเบ้เหวินดาวจ้าหรอกกว่าโอเคสิอ่ะกูมองเงี้ยเนี่ยกูเจ้าหรอก้าวเทมาซาตองเนี่ยใจอ่ะเชิงก้าลงหลังเงี้ยเลยบีมันเนี่ยนายเล่ามาหรอโม่แต่เลยเนี่ยดูโม่เจ้โม่บังยาบ้าจ้าหลังเลยเจ้าละก้าวงูเปลี่ยนชาเลยดอกก้าวงูเนี่ยมาเบ้ต้าวิขณะไอจ้าไหมโอเคสิอ่ะ ก้าวเทียนในทวีก้าวงแค่ในกวิงอาซามาเบ้โมก้าเตจีเมจิจวานาลีโร่เลยว่าจะว่ากันเย่พม่าเนี่ยกว่าอะคุณเราส่งอารุจวานโร่เย่เมียวนี่เสียเยาว์เย่เมียวด่าเย่เมจิอ่ะเปียมาเย่จิโร่ปกติเราเย่จอมาเป็นส่วนใหญ่ละอีกว่าโอเคเสียเสียบาลเลตินะโฮมาจิโฮมาเป็นมาเลยก้าชิโกจิไล อาฟ้าวนี่ดับลุ่มยามาเลยเสียเลยมีจีทุ่งไรบ้างอุโมงค์เอ๋ยชัดเจนมีจีขึ้นแล้วกูพูดอะไรเลยฮะเสียฮู้ฮู้ก้าวมาเอ้ยเฮ้ยเต็มยามาเตี้ยวแล้วมาเตี้ยวบาลูมาเตี้ยมาเลยกว่าองค์นั่งเดือดตุ้ยเรื่องมากาบายเอามาเป็นเนื้อไม่ก็ไรยิ่งเสียชาเกินมันไม่อยู่ละจ้าสูเอ้ยไรอ่ะ อารมณ์เปลี่ยนเช่าเนี่ยนี่มาบ่ฮะเสียมาหูหลับหูเนาะแต่เอ๊ะก็แล้วไม่ชอบกูเท่เนี่ยอะคุณฮะก็จะรู้บ้างกูแล้วชอบวิญญาณเนี่ยด้วยล่ะอะด้วยว่าเลยกว่าฮะเจ้าตัววิเศษแล้วบ่ตอนนี้จะมากว่าสองจีบ่ไอ้เจ้กูเจ้าลาบกันนี่การกับกูปงเดินจ้าราจังกูเจ้าลาประเดี๋ยวมากูแม่เมียเต็มบิดอสายจีนี่เดือด อุโมงค์เอ๋ยกาเบมีแรงกูเพิ่มบิดอ๋อเดาใจแม่เนี่ยดิเซจีนี่เด็กข้ามาไอ้อาเต็งอ่ะเพราะจะหาลองพิจารณาเลยเช่นนี้กูว่าเนี่ยตลาดนี่เลยมีตัวมีเยอะตะโกนลงตัวมีอาสูช่วยกาโมยเนี่ยดูซีจานี่บีกางตะโกนลงพิจารณาเลยไอ้เช่นมาอ้าวมันเลยบีฮะตามมาเป็นเด็กบ้ากันนี่ปอล่าเรียนเนี่ยกูเจอแล้ว เงินเช่นสายส่งมีจ่ายเข้ามากูจินลาเดียกเงินเดือนป้าอ๋อเฮลล์เลยเลยเฮ้ยกองเดียละตีท้าจังอุโมงค์เอ๋ยกูจินลาโก้ตีปีเนียกันนี่กูจินลาเชื่อมาสิเลยแต่ช่วงเอวันเที่ยงนี่ทำยังกูสวยทุ่งเลยเลยเลยโมดีโมบังยังกันสมบัติอยู่วันนี้จังป้าวันเจ้าคุณลุงกูเด็กๆก็ไปไม่ยังไปการเอาจีมังกันนี่สู้ชาเร่ไม่ยอมทุกคู่ปอล่าเราก็จีบีอุโมงค์เอ๋ย กูเดินแล้วอาจจะตัวจ้าเลยมียังกูจี้อะไรมากงการที่พี่แม่ลูกขึ้นมาไม่ได้จังกูยิ่งตั้งบัวจ้ากาดกากูจ้องพูนไล่เด้ฮะต้องคุยจะก้าวพูนลงไม่ยากกูฮะไม่ว่ากูพูนจะเดินแล้วกูเดินแล้วตัวบ้ากาดกากูอันนี้จ้องพูนไปไม่เลยลงว่ากูพูนไม่ลาบีจะรับบ้ากาดกาเลยพูนไม่ยากอุบิฮะกว่าไม่ยากก้ามันช้ากว่าประเดี๋ยวบ้ากาโจเซ่ไหม ก้ามันชาลุเลยไม่ยากเสียเสียไม่ยอมจีบเหรอเฮาเด็กกว่าฮะมีเรื่องไปดูอ่ะบีไม่ไปเลยตลาดเดียละอาเสียเลยเขาดูอย่าเสียเสียมาเลยอาไปช่วยดาวดาวินเนี่ยดูเลยกว่าพี่นายเสียเก๋แฟนกูอยากคุยจ้าละบอกว่าเอาแฟนนายว่าจะคุยไปซะขนาดเลยเสียมองนี่รอแซมบินได้ยังมา กามันเข้าบุพิสิชานีจะมาบีกงกายก็อุโมงค์เอโร่เบียร์นี่เชื่อจดวานเลยบีฮะกาวยกว่ามาตามว่างารู้ชอบบีกว่ามาทุบุเปลี่ยนกองตอบีไอ้ไรจ้าละบอกว่ามูนี่บ้ามาตีรอมาไม่เข้าบุเช่าเช่นเราจะเช่าดอกอุโมงค์เอเน่โกเจน่ารู้เนี่ยเอาตาเดียวจะควันเน่ต้องเนี่ยจ้าดีมาเปลี่ยนเรื่องกงดวาราจ้าเดาเทปเปลี่ยนเรื่องไหม แต่ว่าโจนี่ลีบีเนี่ยเอาตาอาลีชาลีเนี่ยสกามาบีดอดลู
ထိုင်ရာကနေရိုင်းလဲမတက်ဖြစ်နေလိမ့်မည်တေနာကြီးနေလက်လာမယ်နားထဲမှာကြားလိုက်ရတဲ့အတန်းကြောင့်ဥမောင်ငယ်မျက်လုံးကိုအတင်းဖွင့်ပြီးကားထဲကိုကြည့်လိုက်တယ်ခေါင်းမိုးပေါ်ကမီးလုံးကဖွင့်မထားပါပဲနဲ့ပွင့်လျက်ရှိနေရာကြောင့်ဘက်ထရီကြောင်တဲ့အမှတ်နဲ့ကားမီးကြီးခလုတ်ကိုဖွင့်လိုက်တယ်ခလုတ်ကုန်ဖွင့်လိုက်ပေမဲ့လည်းဘာမီးမှပွင့်မလာတာကြောင့်ဥမောင်ငယ်ဒေါသဖြစ်သွားနေတယ်ကားခေါင်းမိုးပေါ်ကမီးအလင်းရောင်အောက်မှာကိုတင်လာရဲ့ထိုင်ခုံပေါ်မှာဘေးတိုင်းအနေထားနဲ့စောင်းကြောင်ထိုင်ကဥမောင်ငယ်ဘက်ကမျက်နှာမူထားတဲ့အမျိုးသမီးကိုမြင်လိုက်ရတာကြောင့်ဥမောင်ငယ်တရားကိုမျက်လုံးများပြုကျဲသွားနေတော့တယ်ဟာမတားမဟဲ့ကောင်တင်လာတင်လာခွေးမသားလဲသေးတော့ပေါက်နေသလားမသိဘူးသေချင်းဆုံးမနေမသေးသေးဘူးလားဘာလဲငါ့ကိုလာချောက်တယ်ပေါ့ဟုတ်လားနေတော့ကိုလက်စားချေဖို့စောက်လိုက်ရတာအခုတော့အချိန်ကျပြီတစ်ခါပြန်သေးကျင်တယ်ပေါ့လေကောင်းပါဖားတယ်မငါမကြိုက်တဲ့စကားကိုမပြောနဲ့ပြောတော့နေရဘာလို့နိုင်မှာမလို့လဲဥမောင်ငယ်ကထိုင်ကုန်မေးပါအသေးချထားတဲ့တပြောင်းကိုမတိမတာတိုက်ယူလိုက်ပြီးလက်ထဲမှာကြစ်ကြစ်ပေါင်းဆုပ်ကင်ထားလိုက်တယ်။အောက်ကိုတက်ခဲ့တယ်လို့ဒေတို့ကိုလည်းအသေးပြန်တက်မယ်။နေမတက်ခင်နာရင်တက်တယ်ဟာကဲကဲကွာအာကဲကွာမတာမတေချင်းဆုံးမတေစက်ဟာတေစက်ဥမောင်ငယ်ကဓမြောင်ကိုကိုင်ကအမျိုးသမီးရဲ့ရင်ဝကိုအချက်ပေါင်းများစွာထိုးသွင်းလိုက်တော့တယ်။နေတက်လို့နာတည်သွားမယ်များထင်းနေသလားနေတတ်နေတာကောင်းကမဟုတ်ဘူးနေလူကနေပြန်တတ်နေတာတည်တည်ချာချာကြည့်အောင်ဟဲ့ဥမောင်ငယ်ဇလုံးမြောက်ကိုပုတ်တက်ပြီးတည်တည်ချာချာကြည့်လိုက်တဲ့အခါမှာတော့ထိုင်ကုန်ပေါ်မှာဘေးဆောင်အနေထားနဲ့သွေးများရွှဲကလဲကျနေတဲ့ကိုတင်လာကိုမြင်လိုက်ရလေဟာဟာသွားပြီဒုက္ခရောက်ကုန်ပြီကြေကြပါဦးဗျာတဲထန်နေတဲ့ဘိုးဆံများကြားကနေအိမ်စည်းကားငယ်အချို့ကတခါတည်းရင်ဖြတ်တန်းသွားပေမဲ့လေကုံကားကြီးရဲ့ခေါင်းကန်ကနေဥမောင်ငယ်တို့ရဲ့ဖြစ်ပျက်ကိုတော့မမြင်နိုင်မသိနိုင်ပါလိမ့်ဒီတခါနေအလှဲ့ပဲကောင်းပါလှုပ်ဆန်းငါချစ်တော့ကိုလှုပ်ဆန်းဥမောင်ငယ်ရဲ့ဘေးကကားတကားကအလိုလိုပွင့်သွားကအမျိုးသမီးကဥမောင်ငယ်ရဲ့ခြေထောက်ကိုကိုင်ပြီးတော့ကားပေါ်ကနေဆွဲချနေလေကြောနေရမရောက်လားကဲကွာကဲကွာခြေရောက်ကိုပလွတ်တန်းဆုပ်ကင်ထားတဲ့အမျိုးသမီးရဲ့လက်ကိုတညောင်းနဲ့အာရပါရထိုးဆိုင်ချလိုက်နေတော့တယ်အာဥမောင်ငယ်ရဲ့ခြေတလုံးမှာပူကနဲ့ဖြစ်သွားပြီးနားကျင်လုံးတာကြောင့်အတကုံအော်ဟစ်လိုက်ချိန်မှာတော့ကားမီးများကအလိုလျောက်လဲသွားနေတော့တယ်ဥမောင်ငယ်တယောက်အမှုပြေသွားပြီဖြစ်တာကြောင့်ထိုင်ကုန်ပေါ်မှာလဲနေတဲ့ကိုတင်လာကိုဆွဲထုတ်ပြီးစမ်းသပ်ကြည့်ရအသက်မရှိတော့ပါဘူးထို့တူဥမောင်ငယ်ရဲ့ခြေစလုံးမှာစိုက်ဝင်နေတဲ့ဓမြောင်ကအဆုံးထိကိုနှစ်ဝင်နေလိမ့်ပြီတင်တင်လာတင်လာသွားပါပြီကွာပဝန်းကျင်တစ်ခုလုံးအလင်းရောင်တန်းလာလိမ့်ပြီတညာလုံးတဲထန်စွာရွာခဲ့တဲ့မိုးကယခုတော့ဖြစ်မိုးဆက်မိုးပေါင်းများပင်လွင့်စင်သွားခဲ့လိမ့်ပြီဥမောင်ငယ်ကားဆက်တို့ကဂီယာထိုးကြည့်လိုက်လေတဲ့မင်းကြားကမဝင်ခဲ့တဲ့ဂီယာကအခုခါမှာတော့ချုံမောစွာနဲ့ပုံမှန်ဖြစ်တရားကိုတတိထားမိပြီဥမောင်ငယ်ရဲ့မျက်လုံးများကမျက်ရည်များဟာတာကျိုးသလိုယိုစီးကျလာလေတော့တယ်ညာခြေတစ်ဖက်ထဲနဲ့ကားကိုရအောင်မောင်းကအနည်းဆုံးမှရှိတဲ့ရဲစခန်းရှိရာကိုဥတီလာခဲ့လေတော့တယ်ဒါဆိုအဘကိုတင်လာကိုတတ်မှုနဲ့ထောင်ကြတာပေါ့နော်အေးပေါ့ကွာငါလဲကားမောင်းလို့ရပြီဆိုတာနဲ့ဘာမှမစင်းစားတော့ပဲရဲစခန်းကိုတန်းမောင်းခဲ့တာပဲလို့ကောင်းပါတယ်အဘရဲ့အဘခြေထောက်ကဘာလို့ဖျက်ပြစ်လိုက်ရတာလဲဓာတ်နဲ့ထုံးမိအောင်လောက်နဲ့ဖျက်စရာတော့မလိုဘူးထင်တာပဲဘဲကိုပြောရင်ယုံချင်းမှယုံနိုင်မယ်ငါခြေထောက်ကိုပြန်ကြည့်တော့ခြေထောက်မှာလက်ရကြီးကအညုံဘဲကိုစွဲနေတာအဲ့လက်ရကြီးကရဲစခန်းလေးရောက်ရောအလိုလိုပျောက်သွားတာကွာဆေးရုံမှာလက်ထိတ်တန်းလဲနေတပတ်လောက်ကုပဲမယ်တဖြည်းဖြည်းပုတ်လာလို့ဒူးစစ်ကလည်း
ဖြတ်ပြစ်လိုက်ရတယ်အခုလဲပေါမအညိုကွက်တွေဖြစ်နေပြန်ပြီကွာညဆိုရင်လက်ရကြီးကိုထင်းနေတာဟေးမပြီးသေးဘူးကွာအဲ့ဒီလောက်နဲ့ तू မကျင်တတ်ဘူးထင်တယ်မင်းရဲ့အကြီးလေးကိုပါဝင်ပူးတယ်ကွာတော်သေးတာပေါ့ကွာအဲ့ဒီနေရာအိမ်မှာဘသူမှမရှိကြလို့ဘလို့ဝင်ပူးလာလဲပါဘလို့ဝင်ပူးတယ်လဲဆိုတော့တညက်နေပေါ့ကွာသမင်းစားဖို့ပြင်နေကြတော့မင်းကြီးလေးကဗျုံစာကြီးတုံတက်လာတယ်ငါ့ကိုတည်တည်ကြကြာကြည့်ပြီးတောက်တွေခေါက်လို့ပေါ့ကွာငါကလည်းမအေးတယ်နေပါဖြစ်တာလဲလို့မေးတော့ငါနေပြီးမှအေးတယ်မဟုတ်ဘူးကားပေါ်ကတွန်းချပြီးတိတ်တက်ခဲတဲ့ဆန်းဆန်းဝင်းတယ်ဟာအဲ့တော့မှသူ့နာမည်ကိုပြောလာလားပါဟုတ်တယ်သူ့နာမည်တင်မကောက်သူ့သားလေးနာမည်ကိုပါပြောတာငါကြောင့်သူ့သားလေးလဲတည်သွားရတာကိုမကျင်တတ်လို့ငါရောငါမိမကိုရောတတ်မယ်လို့ပြောတယ်ကွာဟင်အဲ့ဒါဆိုအကြီးလေးတည်တာငါလဲအစကမယုံဘူးလေဦးမရေးတင်ကငါထက်တော်မှကြမ်းပါတယ်ကွာတခါမှချူချားတယ်ဆိုတာမရှိဘူးငါထောင်ကထွက်ကနေမှအိမ်မက်တခါပေးဘူးတယ်နေမိမမကြခင်တည်တော့မယ်တဲ့ဗျာသိမကြပါဘူးမရေးတင်လဲအိယာတဲ့ဘုံဘုံလဲတော့တာပဲဘာယောဂဖြစ်တာလဲပါဘာယောဂမှရှာမရဘူးကွာညနေဆိုရင်ဘိုက်ကြီးကဖောင်းပြီးပူလာတယ်မနဲ့ဆိုပြန်ကြသွားရောရေပြင်းဆိုရင်လဲချက်ချင်းပြန်ကြတာမှမဟုတ်တာကွာအမျိုးသမီးယောဂထင်လို့ဆေးကူးတော့လဲယောဂရှာမရဘူးငါထောင်ကလွတ်ပြီးတနေ့ကြာလောက်မှမင်းကြီးနဲ့ဆုံးတာဆုံးတော့လေထူးဆန်းတယ်ကွာစအိုတဲကရောမိမအိမ်ကတဲကရောသွေးစိမ့်တွေယူထွက်လာတာဟာအဘအကြီးလေးကိုဆေးဥမတည်တည်ချင်ချင်မပြလို့ဖြစ်မယ်ယောကတခုခုဖြစ်လို့နေမှာဗျငါစီမှာမင်းအကြီးလေးရဲ့ဆေးစာဥတွေရောဓာတ်ပန်တွေရောအကုန်ရှိတယ်ဟဲ့ကောဒီလောက်တေကာနီဖြစ်နေရအောင်ငါ့ကိုလက်ညှိုးထိုးပြီးတော့တက်ခေါက်သွားသေးတယ်ဗျာတော်တော်ထူးဆန်းတာပဲ။ तू တက်ခေါက်တာအေးမကြည့်ဘူးကွာ။ तू လုပ်ပုံကငါမိမ့်မဟုတ်။ငါပဲတခုခုလုပ်လို့မရေးတင်ကမကျင်မနဲ့ဖြစ်ပြီးတေကာနီတက်ခေါက်သွားတယ်ထင်းကြတာ။ထင်းစရာပေါ့အဖရာ။အခုရောအချင်းတွေကအေးစစ်စစ်ဖြစ်သွားပြီလား။ငါအခုနေတိုင်းဥပုသ်ဆောင်တယ်။အိမ်မှာမနေဘူး။ဘုန်းကြီးเจ้าကတိမ်ထဲမှာပဲအိတ်တယ်။မင်းရောက်လာလို့သာအိမ်ပြန်လာတာကွာ။ဘာဖြစ်လို့အိမ်မှာမအိတ်တာလဲပါ။အိမ်မှာအိတ်ရင်တညလုံးလာနောက်ရှက်နေလို့ပေါ့ကွာ။အော်သူတော်တော်မကျင်မနဲ့ဖြစ်နေရပဲ။ဟုတ်တယ်ကွာ။ကဲကဲ။ငါလည်းပြောစရာကောင်းပြီ။မင်းလည်းထမင်းသွားစားတော့။ဒီနေ့ကျမင်းတို့အိမ်မှာပဲအเจ้าကိုပြန်တော့မယ်။ဦးမောင်ငယ်နဲ့စကားပြောပြီးရေးမှတ်ထားတဲ့ပတ်စုစာအုပ်လေးကိုအဲ့ထဲမှာအသေးချာထည့်လိုက်ပါတယ်ပြီးတာနဲ့အဘဦးမောင်ငယ်ရဲ့အိမ်ကနေကိုဖိုးလုံးနဲ့မက်ဘူစုရောအိမ်မက်ကိုထမင်းစားဖို့ကူလာခဲ့တယ်ဒူတော်မောင်ပြည့်စုံတဲ့ကိုဖိုးလုံးတို့စကားဝိုင်းကစီကားနေရာတွေ့တာနဲ့ခဏတစ်ပြုံးစကားဝင်ပြောပြီးထမင်းစားလိုက်ကြပါတယ်ညာ၈နိုင်လောက်မှာအဘဦးမောင်ငယ်ရဲ့အိမ်ကိုဒူတော်မောင်နဲ့နှစ်ယောက်သားရောက်လာခဲ့တဲ့အခါမှာတော့ကျွန်တော်မျက်လုံးထဲမှာဒီနေ့အထိကိုမထွက်နိုင်သေးတဲ့ပုံရိပ်တစ်ခုကိုတင်တဲ့ရှာရှာကြီးကိုမြင်လိုက်ရပါတော့တယ်။အိမ်ရှိကလထိုင်းမှာထိုင်ပြီးတော့လမ်းမဘက်ကိုငေးကြည့်နေတဲ့အဘဦးမောင်ငယ်ရဲ့ရှေ့တဲမှာအသက်20ကျော်အရွယ်အမျိုးသမီးတဦးကခါထောက်ပြီးဒေါသတကြီးနဲ့အဘဦးမောင်ငယ်ကိုစိုက်ကြည့်နေတာမြင်လိုက်ရပါတယ်။ဟဲ့ပြည့်စုံကိုဖုံးလုံးတို့အိမ်ကိုပြန်ကြမယ်။လေးလေးဟိုအဘကိုသူ့သမီးကရမ်းတွေ့နေရတာ။မင်းမြင်လို့လားပြည့်စုံ။မြင်တယ်လေးလေးလေးဘာဖြစ်လို့လဲဒူတော်မောင်ပြေဆုံးကိုဘာမှကိုပြန်မပြောတော့ပဲအဘဦးမောင်ငယ်ကိုခြံဝါးကနေပဲអော်ပြောခဲ့ပါတော့တယ်အဘေးမနေ့ကျမှចောင်းကိုလာတွေ့တော့မယ်အဘចောင်းကိုအခုသွားတော့အေးလဲဦးရေမနေ့ကျရင်ဆက်ဆက်လာအောင်ငါတင်တွေ့ရမှာမဟုတ်ဘူးကွာဘာလဲចောင်းကိုသွားတော့မယ်အဘဦးမောင်ငယ်ပြောတာမှန်ပါတယ်အဘဦးမောင်ငယ်နဲ့တွေ့ခဲ့တဲ့အဲ့ဒီအချိန်ဟာ
Dao song a jim chikhe ma rore. Mo te tha de nyama, twe song ghe jare, umao ngero tong yao ha. Wan za yi etwa, yong ka ne jare dure pshit jabe me. Ma sa zan wing aro, pshit za loku, ma lo chen be lo khe ya du ba. A ke yue, ma sa zan wenda, umao nge, uti la ro ne ma song twe ghe yi, a pshit so ne, chong jema chong ma li me. Uti la ro ne ne, ya de za, tao sa tha ra jang. Pa ma de ne a ma gu, do da se chao, ma yun khe jare. Modanyama song twig yare through Tonyama. Badu Madele Suraro. Kaigan Shenweda, Atizum Chipalime. Sayi Dugaro. About Umonga, Piotamiago, a chick can be yeta tiramo. Through Tonya ye. A chicko, Santa Muna Jubido. Dato da Senejari. Listen, break that with Alo, Saint Jenai Jazibo. Then Sapilaya Jim Chiparore. Listen the name of Chanegani, pray that it did a comma, then said big in arrow. Mutanya Sure, say when subway, Praloga PM as a letterbo, then said big in a chepare. Now the comma, the temple say when Zazia counted, Salangaligo, then said Bido Mamu. Jeroya Chanelego, Samuel, Abbey Nasi Jabon Kamia. Nasi Abbey Gajari, pray that the old Chinsigo, Chizu to bed to Marie. Pray them your alumbe, say Chenda J, Goy Jemma Jenna, Pizzo Nijabido, Sananabo, Tatu Jana Jabazi Kamia.